မင်္ဂလာပါခင်ဗျာဒီမိုကရက်တစ်မြန်မာတန်ရုံးမြန်တန်ကြားအစီအစဉ်တွေကိုရှုစားနေကြတာဖြစ်ပါတယ်ဒီကနေ့မြန်မာတက်ဂရစ်1384ခုနှစ်နှစ်တော်လာဆန်း9ရက်ခရစ်တက်ဂရစ်2012ခုနှစ်ဒီဇင်ဘာလ20ရက်ကြာသပတေးနေ့ညနေ4နာရီထိစူးစီးရရှိထားတဲ့ပြည်တွင်းပြည်ပဒီမိုကရက်တစ်မြန်မာတန်သတင်းတောက်တွေရဲ့သတင်းပေးပို့ချက်တွေကိုတင်ဆက်ပေးလိုက်ပါရခင်ဗျာ88မျိုးဆက်ចောင်းသားကောင်းဆောင်ဦးကိုကိုကြီးဟာလက်ဘရောင်းတောင်မီတက်ဆရာတော်ဦးတက်ခိညာနာရဲ့အခြေအနေကိုဒီကနေ့ဒီဇင်ဘာလ20ရက်နေ့နေ့လယ်2နာရီမှာလာရောက်ကြည့်ရှုဖို့အတွက်ထိုင်းနိုင်ငံဘန်ကောက်မြို့ကိုရောက်ရှိလာဖို့ရှိနေပါတယ်ဒီညနေပိုင်း3နာရီမှာတော့ဘန်ကောက်မြို့မှာဒီရွှေညဝါဆရာတော်ကိုဖူးတွေ့မှာဖြစ်ပြီးတော့ဒီနောက်ဒီမီဘေးတက်နဲ့တန်ကတော့နောက်တစ်ပတ်ကိုလည်းဒီဘန်ကောက်ကိုပို့ဆောင်ပြီးတော့စေဝါကုသရေးတွေအတွက်ဆွေးနွေးဖို့ရှိနေရလဲဖြစ်ပါတယ်ခင်ဗျာကယားပြည်နယ်ဖရူဆိုမြို့နယ်အမှတ်14စီလေးတင်ရေးကျောင်းကနေပြီးတော့တင်ထားတဲ့မြေတွေပြန်ရရှိရေးမူလပန်ရှင်တွေကလိုလားနေကြပါတယ်ဒီကြောင့်ကိုဦးမောင်တူကသတင်းပေးပို့ထားပါတယ်ခင်ဗျာဟုတ်ကဲ့ပါကယားပြည်နယ်ဖရူဆိုမြို့နယ်တဲကအမှတ်14စစ်လေးတင်ရေးကျောင်းအတွက်နာအဖခစ်ကလေးကမြေက2900ကိုတင်ထားခဲ့ပါတယ်ကျောင်းလေးတင်ကျောင်းကိစ္စပေါ့နော်ဒီကိစ္စဒီကျောင်းနဲ့ပတ်သက်ပြီးတော့တပ်မြေတင်းစီတာကိုထမှန်တောင်းဆိုတဲ့မြေက686ဧကပါနော်တေဧကကိုစက်သိန်း9000ပြရမယ်စားပေါ့စီဒါဖြုတ်ဖြူဖြစ်သူစေဖို့ဆိုပြီးတော့မာပရိုရှင်းနဲ့တော့ကြာရွာမှာကျောင်းဆောင်ကိုထမှန်ဆောက်လုပ်ပြီးနိုင်ရေးစီမံချက်ပေါ်မှာပြည်နယ်အစိုးရအကောင့်ထဲချက်ရပါဒါကတော့ပြည်နယ်လွှတ်တော်ကိုယ်စားလှယ်ဖွဲ့တွေအုပ်ချုပ်ရေးမှုတွေနဲ့အမှတ်14စစ်လေးကျင်ရေးကျောင်းကြောင့်မြေဆုံးရှုံးသွားတဲ့တောင်သူလယ်သမားတွေအတွက်နစ်နာကြေးဖြည့်ရှင်းပေးဖို့တွေ့ဆုံဆွေးနွေးညှိနှိုင်းကြတဲ့ပွဲပါ6အိမ်ပေါ့နော်အဲ့ဒါကျတော့ပတ်ဆိုင်60အိမ်60အဲ့ဒါကျတော့ပတ်ဆိုင်ယူပြီးထားဟုတ်တယ်နော်တဘောမတူလို့တည်ထားတယ်အဲ့ဒါပတ်ဆိုင်ကျတော့လောလည်းခေါင်းလို့နောက်ပြီးတော့ဒီဆက်လက်ကြောင်းဆက်ထားမယ်ဆိုတော့ကျွန်တော်တို့ဒီတက်ခံပြီးတာတအားနေမှာဆိုရှောင်းသွားတာပေါ့နော်ဆိုရှောင်းတော့အမျိုးမျိုးနေတာဒါပေမဲ့အခုချက်ချင်းကိုမရစ်တိုက်တဲ့နဲ့ဖြစ်နေပေါ့နော်ကျွန်တော်တို့ဒီဆက်လက်ကြောင်းကိုရစ်တိုင်ပေးဖို့ဆိုတော့တောက်ဆိုချင်းနဲ့ကျွန်တော်ဒီတက်ခံလို့ဒီသားကန်ဒီဘက်ကတော့ရော်ကြီးလဲမယူခြင်းသလိုဒီတင်နန်းကျောင်းကိုတော့ရုပ်သိမ်းဖို့ပြောနေကြတာပါကျွန်တော်တို့ဘိုးဘွားတွေလက်ထက်ကလေးကပိုင်ခဲ့တဲ့ဒီမြေတွေကိုမယောင်းစားနိုင်ပါဘူးတတ်မှတ်ထားတဲ့မြေက2900ကိုပဲဒီတိုင်းရပ်ထားပါငွေကိုလည်းလက်မခံနိုင်ပါဘူးလက်မှတ်လည်းမထိုးနိုင်ဘူးလို့ပြောသွားတာပါဒီကိစ္စနဲ့ပတ်သက်ပြီးသမရစီစာရီအချင်းချင်းတင်ပြထားပြီးဖြစ်ပါတယ်ဘာမှအကြောင်းပြန်လာတာတွေမရှိသေးပါဘူးမာခရိုရှေရွာသားတွေအတွက်မြေဘိုးရော်ချင်းငွေကိုယူရင်လည်းရတယ်မယူလည်းရတယ်ဒါကရွာသားတွေရဲ့ဆန္ဒဖြစ်ပါတယ်လို့ဘရူဆိုလွှတ်တော်ကိုယ်စားလှယ်ဦးတွေကပြောသွားခဲ့တာပါဒေသခံတွေကတော့တက်လေးချင်းကျောင်းကိုဒေသဖွံ့ဖြိုးရေးကျောင်းအဆောက်အအုံဖြစ်ပြောင်းလဲဖို့ကိုပဲဆွေးနွေးခဲ့ကြပါတယ်မြေဘိုးရော်ချင်းငွေယူဖို့ကိုမလိုလားပဲစစ်တပ်ကမြေတွေထပ်မသိမ်းဖို့ကိုပဲလိုလားကြောင်းခိုးလေးဆိုရှီလယ်သမားအဖွဲ့တွဲဘက်တောင်ငံဦးတွေကပြောသွားတာပါအခုလိုအမှတ်14လေ့ကျင့်ရေးကျောင်းနဲ့ပတ်သက်ပြီးကန့်ကွက်နေကြတာမို့ဒီလေ့ကျင့်ရေးကျောင်းစောင့်ကြည့်ရေးအဖွဲ့ကိုပြည်내အစိုးရဝန်ကြီးတွေဒေသတွင်းအစိုးရမဟုတ်တဲ့အဖွဲ့တွေနဲ့ဖွဲ့စည်းထားပြီးဖြစ်ကြောင်းလည်းသိရပါတယ်ခင်ဗျာကျွန်တော်မောင်တူပါမြန်မာတပ်မတော်ကအရာရှိတွေကိုစတင်ပြီးတော့တင်နန်းပို့ချပေးတော့မယ်လို့အမေရိကန်ပင်တဂွန်စစ်ဌာနချုပ်ကတရားဝင်ပြောဆိုလိုက်တဲ့ကြောင်း AFP သတင်းတပုတ်မှာရေးသားဖော်ပြလာပါတယ်အဲ့မှာတော့ဒီပင်တဂွန်
ပြောင်းလဲမှုတွေကိုအတိအမှတ်ပြုအားပေးတဲ့အနေနဲ့မြန်မာတပ်မတော်ကအရာရှိတွေကိုစတင်ပြီးတော့တင်နန်းပို့ချပေးရတာဖြစ်တယ်လို့ဆိုပြီးတော့တရားဝင်ပြောဆိုတဲ့အကြောင်းကိုလည်းဖော်ပြထားတာပါဒီတင်နန်းပို့ချတဲ့နေရာမှာတော့ဒီမြန်မာတပ်မတော်ကအရာရှိတွေကိုစစ်ဖက်တိုက်ခိုက်ရေးဆိုင်ရာတွေနဲ့မပတ်သက်တဲ့ဒီလူသားချင်းစာနာမှုအကူအညီကယ်ဆယ်ရေးနောက်ဒီစစ်ဖက်ဆိုင်ရာစေဝါကုသရေးနဲ့ကာကွယ်ရေးဆိုင်ရာပြည်ပြင်ပြောင်းလဲရေးစတဲ့ကဏ္ဍတွေမှာဒီတင်နန်းတွေကိုအဓိကထားပြီးတော့ပို့ချပေးသွားမှာဖြစ်တယ်လို့လည်းသတင်းတွေကရေးသားဖော်ပြနေကြတာဖြစ်ပါတယ်ခင်ဗျာရန်နာဘုံတရားစီမံကိန်းအတွက်မြေသိမ်းခံရတဲ့တောင်သူတွေကိုဒီအစားထိုးပြီးတော့ဒီမြို့အင်ကာရက်နဲ့ညီအောင်ဆောင်ရွက်ပေးမယ်လို့ပြောခဲ့ပေမဲ့အခုအချိန်ထိဒီအကောင့်ထဲဖော်မပေးသေးတဲ့အပေါ်ဒေသခံတွေကမကြေမနက်ဖြစ်နေကြပါတယ်ဒီကြောင့်ကိုဒီမိုကရက်တစ်မြန်မာတန်သတင်းတောက်ဒေါခင်မဲစောကသတင်းပေးပို့ထားပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးအမရပူရမြို့နယ်ရွှေကျဲရဲ့အုပ်စုမှာရှိတဲ့တကယ်တော့ခဝါတော်တပြည်တန်းကျေးရွာတွေကဒေသခံတွေရဲ့လယ်မြေတွေကို2000ခုနှစ်ကတည်းကရေနာဘုံတရားစီမံကိန်းအတွက်သိမ်းယူခဲ့တာပါ။ကျော်ကြီးပေးခြင်းနဲ့ပတ်သက်ပြီးတော့တင်းတင်းကြပ်တဲ့ငွေကြေးသုံးဖို့အခြားထောက်ပံ့အခွင့်အရေးပေးခြင်းရှိမရှိဒီလိုရှိမရှိပေးတဲ့ငွေရလည်းပဲဖြစ်စနစ်နဲ့ပြောင်းညီမှုရှိမရှိပေါ့။ဒီဟာတွေကိုတကယ်မရသေးဘူးတကယ်သူဆုံးရှုံးနေတာလည်းဆိုလို့ရှိရင်ကျွန်တော်တို့စုံစမ်းလိုက်တဲ့အခါမှာပေါ်ပေါက်လာမှာဖြစ်ပါတယ်။သိဆိုတာလေကျွန်တော်တို့ရဲ့စစ်ဆေးပိုင်ဝင်ရောက်တဲ့အချိန်မှာကျွန်တော်တို့စစ်ဆေးလိုက်လို့ရှိရင်ပေါ်ပေါက်တယ်ဆိုလို့ရှိရင်ဒီအတိုင်းပဲမြေပြင်ရဲ့ပကတိအခြေအနေကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်။တင်းရင်ကတုံးကတရားစီမံကိန်းပြည်ရင်ပိုတဲ့မြေတွေကိုပြန်လည်နေရာချထားပေးမယ်။ဒါအပြင်မြေသိမ်းခံဒေသခံတွေကိုပြောင်းရွှေ့နေရာချထားပေးတဲ့ရွှေလေးအင်ကြီးရဲ့အရှိဘက်မှာလည်းမြို့အင်ကာရက်နဲ့ညီအောင်လုပ်ပေးမယ်လို့ပြောခဲ့ပေမဲ့အခုချိန်ထိအကောင့်ထဲမပေါ်သေးဘူးလို့ပြောပါတယ်။စစ်ပြောင်းခိုင်းတဲ့အခါကတော်လာလာကောင်းပေါ်တော့လမ်းကိုဖောက်ပေးတယ်လို့ပြောပြီးတော့တာဝန်ရှိသူနဲ့ဦးတင်ထွန်းကခရီးထက်ပေးပြီးပြောဆိုခဲ့ပါတယ်။ဒါတွေမကသေးပါဘူးရှင်။ကလေးများအတွက်စာသင်ကျောင်း၊ရာလူရွာသားများအတွက်ဈေး၊ကျန်းမာရေးစောင့်ရှောက်မှုအတွက်ဆေးကန်းစသည်တို့ကိုရုပ်ပြအင်္ဂါရဲနဲ့ညီညွတ်အောင်တိစောက်ပေးမယ်ဟုပြောဆိုပြီးတော့ရှင်းပြောင်းခိုင်းခဲ့ပါတယ်ရှင်။ယခုရှင်းပြောင်းပေးခဲ့ရဒီမှာ73နှစ်ခန့်ရှိပြီဆိုတော့လဲရှင်းပြောင်းတဲ့ခါကဂရီပေးခဲ့သည့်အတိုင်းဒါတစ်ခုမှအကောင့်ထဲပေါ်ဆောင်ရွက်ပေးခဲ့ခြင်းမရှိခဲ့ပါဘူး2008ခုနှစ်မှာတရားပြီးဆုံးသွားပေမဲ့ဒေသခံတွေကိုပြန်လည်နေရာချထားမပေးတဲ့အပြင်နေရာတစ်မှာအဆင်မပြေလို့စီမံကိန်းပြီးရင်ပြန်လည်ချထားပေးမယ်ဆိုတဲ့နေရာဟောင်းမှာလာရောက်နေထိုင်သူတွေကိုကျူးကျော်အဖြစ်မြို့နယ်စီပင်နဲ့ကျွေးရအုပ်ချုပ်ရေးမှုကဖယ်ရှားခိုင်းနေတဲ့အတွက်မကြေမနက်ဖြစ်ကတာဝန်ရှိသူအစဉ်စဉ်ကိုစာရေးသားတင်ပြခဲ့ကြပါတယ်ခုဆိုရင်စီမံကိန်းကြီးဟာပြီးဆုံးသွားခဲ့တာ9နှစ်ရှိခဲ့ပါပြီ။ဘုံမှုခုတင်မှုပြောခဲ့တဲ့လို့ကျမတို့အိမ်ဆောက်လို့နေထိုင်ခဲ့တဲ့နေရာများဟာတရားကြီးနဲ့လုတ်ကင်းပြီးပေါ်လျံကျင်များအစ်ကြံရှိနေခဲ့ပါတယ်ရှင်။ဒါပေမဲ့အဲ့ဒီနေရာများကိုကျမတို့ပြန်လည်နေထိုင်ခွင့်ယနေ့ချိန်ထိမရရှိသေးပါဘူးရှင်။အခုဆိုရင်မြင်ရတဲ့အတိုင်းဆောက်လုပ်ရေးရန်ရာယုံနဲ့ဝန်ထမ်းမိသားစုများသာဆောက်လုပ်ပြီးနေထိုင်ကြတာဖြစ်ပါတယ်ရှင်။ဒါဟာလုံးဝမှမဖြစ်သင့်တဲ့ကိစ္စပါရှင်။တာဝန်ရှိသူတွေအနေနဲ့အခုချိန်ထိဖြည့်ရှင်းပေးတာမရှိသေးသလိုစီတန်းလှည့်လည်ဆန္ဒဖော်ထုတ်ခွင့်တောင်းတာကိုလည်းခွင့်မပြုဘူးလို့ဒေသခံတွေက DVB ကိုပြောပါတယ်။ကျွန်မခင်မင်းစောပါရှင်။လက်တလောပြည်နယ်နဲ့အတိုင်းတွေမှာကျင်းပနေတဲ့ရက်ကွက်အုပ်ချုပ်ရေးမှုရွေးချယ်ပွဲတွေမှာဒီဥပဒေနဲ့မကိုက်ညီတာတွေပြုလုပ်နေတယ်လို့ရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဒေါက်တာဒေါ်ညိုညိုသင်းကပြောကြားလိုက်ပါတယ်။အုပ်ချုပ်ရေးမှုရွေးချယ်ပွဲကြီးကြပ်သူတွေနဲ့ဒီအရင်အုပ်ချုပ်ရေးမှုဟောင်းတွေကဒီ10အိမ်စုကိုယ်စားလှယ်ဖွဲ့ပြီးတော့ရွေးချယ်တဲ့အခါမှာအိမ်တော်သူစည်ရင်မှာဒီအိမ်တော်ဦးစီးမဟုတ်ရင်ရွေးကောက်ခံခွင့်နဲ့မဲပေးပိုင်ခွင့်ဒီမပေးတာနောက်တစ်ခါဒီ10အိမ်စုဖွဲ့စည်းတဲ့နေရာမှာလည်းဒီတစ်ဆက်ထဲမလုပ်ဖ ೇನೆ ဒီကိုလိုလားသူတွေကိုဒီကိုယ်စားလှယ်ဖြစ်အောင်စိတ်တိုင်းကြဒီဖွဲ့စည်းလှုပ်ဆောင်တာစတဲ့မတမာမှုမျိုးစုံတွေကိုကျူးလွန်ထားတာတွေကိုတွေ့ရတယ်လို့လည်းသူကရှင်းပြထားပါတယ်ဒါပြင်ဒီရွေးကောက်ပွဲတွေဒီကျင်းပဖို့အတွက်အချိန်မလုံလောက်တာအောက်ခြေပြည်သူလူထုကဗဟုသုတပြည့်ပြည့်စုံစုံမရှိသေးတာတွေကြောင့်လည်းဒီတချို့မတမာမှုတွေကပြုလုပ်နိုင်တယ်လို့လည်းဆိုပြီးတော့သူကရှင်းပြထားပါတယ်ခင်ဗျာပဲခူးတိုင်းတနက်ပင်မြို့နယ်ကဒီရေနက်ကွင်းအဖြစ်ဒီတက်မှတ်တဲ့လယ်မြေအတွင်းမှာဒီစိုက်ပျိုးခဲ့တဲ့အတွက်ဒီလယ်သမားတွေပိုင်နဲ့ကျူးလွန်မှုနဲ့တရားရင်ဆိုင်နေရပါတယ်ဒီကြောင့်ကိုဒီမိုကရက်တစ်မြန်မာတိုင်းသတင်းတောက်ဒေါခင်ယူပါကသတင်းပေးပို့ထားပါတယ်ခင်ဗျာဒီဇင်ဘာလ18ရက်နေ့က
ကိုတိုင်းတနက်ပင်မြို့နယ်တပ်ပကိတ်ကျေးရွာအုပ်စုကလက်သမား14ဦးကိုပိုင်နဲ့ကျူးလွန်မှုခြေကျုပ်ပုံမှန်တွေနဲ့ဖမ်းရန်ထုတ်ပြီးဖမ်းဆီးခဲ့တာဖြစ်ပါတယ်။သူ့ခြေကျုပ်လုပ်လိုက်လို့အဲ့ဒီကသူလည်းလဲလဲဆင်းမလို့သူမိမအဲ့ဒီဟာလေးကိုလာလုပ်မယ်ဆိုတော့သူမိမဆင်းလုပ်ပြီးလုပ်အဲ့အောင်ပြောင်းလို့ခြေကျုပ်ကားတဲ့တမျိုးအခုတခါအဲ့ဒီကျူးကျော်မှုဆိုပြီးတော့ဖမ်းတာအဲ့ဒီလေမီတွေဟာ1993-94ခုနှစ်ကရေနက်ကွင်းအဖြစ်သတ်မှတ်ထားပြီးဝန်ထမ်းသက်သာချောင်ကြီးရေးအတွက်ချထားပေးတဲ့လေမီတွေကိုလယ်သမားတွေကမြို့နယ်အုပ်ချုပ်ရေးမှူးထံမှဝယ်ယူပြီးနှစ်စဉ်စိုက်ပျိုးလုပ်ကင်လာခဲ့တာဖြစ်ပါတယ်။ဒီနှစ်မှာတော့လယ်မြေတက်တန်းတိုးခွင့်ကိုလက်မခံတော့ပဲပုဂ္ဂလိကလုပ်ငန်းရှင်တဦးကပိုင်ဆိုင်နေဆိုပြီးလယ်သမားတွေကလည်းလုပ်ခွင့်မရတော့တာပါ။ကျွန်တော်လည်းစုံစမ်းစစ်ဆေးကော်မရှင်ဝင်လည်းဝန်ကြီးတို့အကုန်လုံးကျွန်တော်စာ၄ဆောင်ရှိပဲကျွန်တော်တိုင်တယ်၄ချိန်ရှိပါတယ်။ကျွန်တော်18ရက်8လပိုင်းတည်းကတစ်ချိန်တိုင်ပါတယ်။နောက်24ရက်8လပိုင်းရက်မှာကျွန်တော်တစ်ချိန်တိုင်ပါတယ်။နောက်တစ်ခါဒီစာတွေကျွန်တော်စီဘာလို့မှပြောင်းမလားအတွက်နောက်တစ်ခါကျွန်တော်9လပိုင်း17ရက်9လပိုင်း17ရက်နေ့မှာကျွန်တော်ခါတစ်ချိန်တိုင်ပါတယ်။17လပိုင်း10ရက်နေ့မှာကျွန်တော်တစ်ချိန်၄ချိန်အပေါ်ကနေတော့စာတွေလာတယ်ထုတ်ချလာတယ်အဲ့လာတယ်မဲ့စာတွေကျင်းသားစာတွေလည်းအကုန်လုံးမာတာဥက္ခရာစီပဲရောက်တဲ့ခါကျတော့သူအကြီးဆုံးဆိုတော့သူ့အန်ဆိုတဲ့သူ့ဖိုက်ထဲမှာပဲရှိတယ်ပဲကျွန်တော်တို့လုံးဝရင်းနှီးချေတီအခြေအပြည့်ကျွန်တော်တိုင်ကြတဲ့ခြေရဆို၄လရှိပါပြီဒီနေ့ခြေတီထူးခြားမှုလုံးဝမရှိပါဘူးဒီကိစ္စကိုဖြေရှင်းပေးဖို့သက်ဆိုင်ရာအစဉ်စဉ်တိုင်ကြားထားပေမဲ့အကြောင်းပြန်ကြားခြင်းမရှိတာကြောင့်လယ်သမားတွေကအဲ့ဒီလယ်မြေတွေကိုပြန်လည်လုတ်ကင်ဖို့ကြိုးစားရင်အဖမ်းခံရတာဖြစ်ပါတယ်လယ်သမားတွေကတော့သူတို့လုတ်ကင်လာခဲ့တဲ့လယ်မြေတွေပေါ်မှာဆက်လက်လုတ်ကင်ခြင်းနေကြပါတယ်တာပေါက်ကစင်းပေါက်ပြီးတော့ကျွန်တော်ပြုတ်ပြင်ထားတဲ့ဒီလယ်တွင်းမှာပဲအရင်နှစ်ကလုတ်ခဲ့တဲ့လယ်တွင်းမှာပဲကျွန်တော်တိုက်ဆွဲပြက်ဆွဲတာကိုသူ့လယ်ထဲကျူးကျော်ပါဆိုပြီးတော့တို့တယ်မာတာဥက္ခရာကိုသူကတိုင်ကြပါတယ်ကျွန်တော်တင်ဆိုးနဲ့ဒီသူကကျူးကျော်တယ်ဒီသူကပိုင်ဆိုင်တယ်ဟိုကော်တွေ့မေးမြန်းခြင်းမရှိဘဲနဲ့တင်ဆိုးကိုချေကျုံးမိတ်ကျွန်တော်ထုတ်လိုက်ပါတယ်မာတာဥက္ခရာအဲ့ဒါနဲ့ကျွန်တော်အခုထွက်ပြေးတိတ်ဆောင်တယ်ခဏကြော်ပါပါဖမ်းရန်နဲ့မှာပါတဲ့လယ်သမားတွေကကိုဦးကတော့တိန့်ရှောင်နေကြပြီးတရားရုံးတင်ခံခဲ့ရတဲ့၄ဦးကိုတော့ပဲခူးမြို့ကရှေ့နေဦးအေးမြင့်ကလိုက်ပါဆောင်ရွက်ပေးနေတယ်လို့သိရပါတယ်။ကျွန်မခင်ပါပါရှင်။ပဲခူးတိုင်းဒေသကြီးတနက်ပင်မြို့နယ်ပြည်သူ့လွှတ်တော်ကိုလည်းဦးမြင့်ဦးရဲ့ပထမကြိမ်ပြည်သူ့လွှတ်တော်အတွေ့အကြုံရှင်းလင်းပွဲကိုဒီဇင်ဘာလ18ရက်နေ့ကပြုလုပ်ခဲ့ပါတယ်။ဒီကြောင့်ကိုဒီမိုကရက်တစ်မြန်မာတိုင်းသတင်းတောက်ဒေါ်ညိုမာတက်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။အဲ့ဒီအခမ်းအနားကိုခုလ18ရက်နေ့မနက်ပိုင်းကတနက်ပင်မြို့နယ်ပွင့်ဦးစားတောက်ဆိုင်ခန်းမမှာကျင်းပပြုလုပ်ခဲ့တာပါဦးမြင့်ဦးကပထမအကြိမ်ပြည်သူ့လွှတ်တော်ပုံမှန်စည်းဝေးတွေရဲ့အတွေ့အကြုံတွေကိုအသေးစိတ်ရှင်းလင်းပြောကြားခဲ့ပါတယ်အဲ့ဒီတော့ဒီမှာကျွန်တော်ပထမတင်တဲ့မိကုန်းကတော့ကျွန်တော်တို့လယ်သမားတွေဒီနေ့ဆိုင်းနိုင်ရေးဝင်တယ်ဝင်တဲ့အခါကျတော့အဲ့ဒီမှာရေငါတားတမန်တွေလုပ်ပြီးဖို့လိုပါတယ်အဲ့ဒါကိုလည်းကျွန်တော်တွတ်တော်မှာတင်ပါတယ်နောက်တစ်ခုကရေတကားတွေလုပ်ပြီးဖို့လိုပါတယ်အခုဟာလာတော့ဇီးနေဘက်မှာဆိုလို့ရှိရင်ပေါက်တူးနဲ့ပေါက်ပြီးတော့ရေဖို့ရတယ်ဒီရေတကားမရှိတဲ့အခါကျတော့အမတန်မှခက်ခဲပါချောင်းနဲ့လေခက်ခဲနေလို့ဖြစ်ပါတယ်အဲ့တော့ရေတကားတွေလုပ်ပြီးဖို့ကျွန်တော်တင်ပြပါတယ်အဲ့ဒီနောက်တက်ရောက်လာတဲ့မဲဆန္ဒရှင်ပြည်သူတွေရဲ့မေးမြန်းချက်တွေကိုလည်းပြန်လည်ဖြေကြားခဲ့ပါတယ်တိုင်းပြည်ရဲ့ဗန္ဒာတိုက်ကြီးရဲ့တော့အုပ်ချုပ်ရေးအာဏာပိုင်သမရကြီးနဲ့အစိုးရအဖွဲ့အဲ့လိုကအဲ့တဲ့ခါကျတော့ကျွန်တော်တို့ကသူတို့ကိုတိုင်းပြည်ကပြည်သူလူထုကယုံကြည်ခြင်းပါတယ်ကျွန်တော်တို့ကလည်းယုံကြည်ခြင်းပါတယ်အဲ့တော့တိုင်းပြည်နဲ့ပြည်သူလူထုကထောက်ခံမှယုံကြည်မှသူတို့ကလည်းပို့ပြီးတော့စွမ်းဆောင်ရည်မြင့်မြင့်တိုင်းပြည်ကိုလုပ်နိုင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီအဆိုကိုတင်တာဖြစ်ပါတယ်အဲ့ဒီရှင်းလင်းပွဲကိုပဲခူးတိုင်းမြို့သားဒီမိုကရေစီဖွဲ့ချုပ်တာဝန်ရှိသူတွေတနက်ပင်မြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့တနက်ပင်မြို့နယ်အတွင်းကမဲဆန္ဒရှင်တွေတက်ရောက်ခဲ့ကြပါတယ်ရှင်။ကျမညိုမာတက်ကသတင်းပေးပို့ထားတာပါ။မြန်မာနိုင်ငံကိုလာရောက်လက်ပတ်တဲ့နိုင်ငံသားခီးတဲ့ဝင်ရောက်မှုများပြားပေမဲ့လည်းဒီနှစ်ခီးသွားရာဒီမှာခီးသွားတွေတသန်းအထိရောက်နိုင်ပွဲမရှိသေးဘူးလို့အမျိုးသားစီမံကိန်းဝန်ကြီးဌာနတာဝန်ရှိသူတယောက်ကပြောကြားလိုက်ပါတယ်။အစိုးရကထုတ်ပြန်တဲ့စီရင်စရာတွေအရဒီ2012ခုနှစ်ဇန်နဝါရီလကနေပြီးတော့ဩဂုတ်လအထိဒီ8လတာအတွင်းမှာလေကြောင်းကနေပြီးတော့ဝင်ရောက်လာတဲ့ဒီ tourist visa နဲ့ခီးတဲ့2,800,000နီးပါးရှိပြီးတော့ဒီနယ်စပ်ဝင်ပေါက်တွေကဝင်လာတဲ့သူစုစုပေါင်းကတော့4သိန်းကျော်လောက်သာရှိခဲ့တာလည်းဖြစ်ပါတယ်ဒီအခုနှစ်အတွင်းမှာဆိုလို့ရှိရင်လည်းဒီပြမြဒီတက်လကိုဒီ9,000လောက်ပဲ
ဝင်ခဲ့တာမို့ဒီဇင်ဘာလကုန်ထိဒီ4လအတွက်မှာခီးတဲ့6သိန်းဝင်ရောက်နိုင်ဖို့ကမဖြစ်နိုင်ဘူးလို့ဆိုပြီးတော့သူကရှင်းလင်းပြီးတော့ပြောကြားလိုက်တာဖြစ်ပါတယ်မြန်မာနိုင်ငံမှာဒီနိုင်ငံသားခီးတဲ့ဝင်ထွက်မှုဟာဒီ2010-2011ခုနှစ်မှာတော့4သိန်းကျော်နဲ့ဒီ2011-2012မှာတော့5သိန်းပဲဝင်ရောက်ခဲ့တာဖြစ်ပါတယ်ခင်ဗျာရန်ကုန်မြို့ကစီကမ်းမဲ့ကွန်ဒရီထွေးတာတွေကိုတားမြစ်ပေးဖို့အတွက်မြို့ကန်တွေကစံတားရှိနေကြပါတယ်ဒီကြောင့်ကိုဒီမိုကရက်တစ်မြန်မာတန်ရဲ့သတင်းတော့ခွန်ဘတ်တာရဲ့သတင်းပေးပို့ချက်တွေမှာတွေ့မြင်ကြရမှာပါခင်ဗျာရန်ကုန်မြို့တော်အတွင်းမှာကွန်ဆာလူဦးရေများပြားနေပြီးလမ်းမကြီးငယ်တွေနဲ့လူစီကားတဲ့နေရာတွေမှာစီကမ်းမဲ့ကွန်ဒရီထွေးတာတွေတွေ့နေရပါတယ်ဒါကြောင့်လည်းကွန်ဒရီထွေးတဲ့အခါမှာစီကမ်းရှိနဲ့ထွေးဖို့လိုတယ်လို့ဒေသခံတွေကပြောနေကြပါတယ်ကွန်ဆာကတော့ပြဿနာမရှိဘူးပေါ့ကွန်ဒရီစီကမ်းမဲ့ထွေးမယ်တန်ရိုက်မယ်ဆိုတော့ဒါကောင်းတဲ့အလုပ်တစ်ခုပဲလေဒါစနစ်တစ်ခုပေါ့ဗျာရန်ကုန်မြို့အတွင်းမှာကွန်ရောင်ချတာတွေကန့်သတ်မှုတွေကိုရန်ကုန်မြို့တော်စီပင်တရားကပြုလုပ်ခဲ့ဖူးပါတယ်ကွန်ဆာတယ်ဆိုတာထဲကွန်ထွေးတဲ့အခါမှာစီကမ်းရှိဖို့လိုတယ်လို့ထောက်ပြနေကြတာပါလူတွေတော်တော်များများတော့စားဝင်တွေကတော့ကွန်ရောင်ပြီးစားကြတာလူများတယ်လေအဲ့တော့ဒီကွန်ဆိုတာလဲမောင်လေးကလည်းဟိုးအစင်ဆက်တဲ့ကဟိုးဘင်းနေမြန်မာဘင်းနေလက်ထက်တွေကစားသုံးလာလေဒါပေမဲ့ကွန်ကိုစီကန်းရှိထွေးနေဘာမှမဖြစ်ပါဘူးမြန်မာနိုင်ငံမှာကွန်ဆာတယ်ဆိုတာကရိုးရအစဉ်အလာတစ်ခုစားသုံးလာခဲ့တဲ့ဆိုပေမဲ့ကွန်ဆာတာဟာလည်းကျန်းမာရေးထိခိုက်မှုတွေရှိနိုင်ပါတယ်ကွန်ဆာတဲ့အတွက်ကျွန်တော်တို့ကျန်းမာရေးထိခိုက်ပါတယ်သွားတဲ့ကတွင်ဝေဒနာတွေကိုဖြစ်ထွန်းစေပါတယ်သွားရည်တဲ့ရိုင်နေစေပါတယ်နောက်တစ်ခုကကျွန်တော်တို့အကျိုးကင်ဆာနာခေါ်တဲ့ pre-cancerous lesion တွေလည်းကွန်အကြာကြီးစားတဲ့အခါတွေမှာဖြစ်တတ်ပါတယ်ဒီထက်ဆိုးရတာကတော့ oral cancer လို့ခေါ်တဲ့ကျွန်တော်တို့ကင်ဆာနာတွေဖြစ်လို့ရှိရင်အသက်ဆုံးရှုံးတဲ့အထိကိုဖြစ်စေပါတယ်စီကမ်းမဲ့ကွန်ထွေးတာဟာအလဲအပရောက်လာတဲ့နိုင်ငံခြားသားဧည့်သည်တွေအနေနဲ့မနစ်မြို့ဆရာကောင်းတယ်လို့မြို့တော်တန့်ရှင်းရေးကိုလည်းထိခိုက်စေတာမို့စီကမ်းမဲ့ကွန်ထွေးတာတွေကိုတားမြစ်ဖို့စံတားရှိသူတွေလည်းရှိပါတယ်လာမယ့်2023မှာကျင်းပမယ့်အာရှအားကစားပြိုင်ပွဲကြီးကိုပြင်ဆင်နိုင်ဖို့အတွက်စီကမ်းမဲ့ကွန်ထွေးသူတွေကိုပညာပေးအရေးယူသင့်တယ်လို့အမြင်ရှိသူတွေလည်းရှိပါတယ်အခုဒီဇင်ဘာလ31ရက်နေ့မှာပြုလုပ်မဲ့ဒီနှစ်သက်ကိုကြိုဆိုတဲ့ဒီကောင်တောင်းပွဲကိုပထမအဆုံးအကြိမ်ဖြစ်ရန်ကုန်မြို့ကဒီမြို့မအားကစားကွင်းမှာပြုလုပ်ဖို့အတွက်ခွင့်ပြုမိန့်ရရှိသွားပြီလို့ဒီထိုင်းနိုင်ငံတော်ဘန်ကောက်ပို့စ်သတင်းစာမှာရေးသားဖော်ပြလာပါတယ်ဒီဇင်ဘာလ31ရက်နေ့ညမှာပြုလုပ်မဲ့ဒီ New Year ကောင်တောင်းပွဲကိုထိုင်းကုမ္ပဏီတစ်ခုဖြစ်တဲ့ Index Creative Village ကဒီတာဝန်ယူပြီးတော့လှုပ်ဆောင်မှာဖြစ်ပြီးတော့ပြည်သက်9000လောက်လာရောက်ဖို့မျှော်လင့်ထားတယ်လို့လည်းအဲ့ဒီသတင်းကဆိုပါတယ်နှစ်သက်ကူကောင်တောင်းပွဲဆင်နွှဲဖို့အတွက်ထင်ရှားတဲ့အမှုပညာရှင်တွေကိုလည်းဖိတ်ခေါ်သွားမှာဖြစ်ပြီးတော့ဒီကာကွယ်ရေးဝန်ကြီးဌာနစီကနေပြီးတော့ဒီပွဲမိန့်ကိုခွင့်ပြုမိန့်ရရှိခဲ့တာဖြစ်တယ်လို့လည်းသတင်းမှာဖော်ပြထားတာဖြစ်ပါတယ်ခင်ဗျာမြန်မာပြည်နယ်နှစ်ပေါင်း40လောက်ဝေးကွာခဲ့ရတဲ့စတူဒီယိုဆိုတော့လာရှိုသိန်းအောင်ဒီဇင်ဘာလ20ရက်နေ့ကရန်ကုန်မြို့ကိုပြန်လည်ရောက်ရှိလာခဲ့ပြီဖြစ်ပါတယ်ဒီကြောင့်ကိုဒီမိုကရက်တစ်မြန်မာတန်သတင်းတော်ဦးအောင်ကြီးရဲ့သတင်းပေးပို့ချက်မှာရှုစားနိုင်ကြမှာပါခင်ဗျာဟုတ်ကဲ့ပါမြန်မာနိုင်ငံနဲ့နှစ်ပေါင်း40ကျော်ဝေးကွာပြီးအမေရိကန်နိုင်ငံမှာအခြေချနေထိုင်နေတဲ့လာရှိုသိန်းအောင်ဟာဒီဇင်ဘာ20ရက်နေ့ကရန်ကုန်အပြည်ပြည်ဆိုင်ရာလေဆိပ်ကိုရောက်ရှိလာခဲ့တာပါမြန်မာပြည်ကိုလာတဲ့သူခီးစဉ်နဲ့ပတ်သက်ပြီးလာရှိုသိန်းအောင်ရဲ့စာနယ်ဇင်းရှင်းလင်းပွဲကို Fresh စားတောက်ဆိုင်မှာကျင်းပပြုလုပ်ခဲ့ပါတယ်ကျွန်တော်အနေနဲ့ကဘာပဲဖြစ်ဖြစ်ပြန်တော့သမ္မတကြီးကဒီမိုကရေစီလမ်းဘက်ကိုလှည့်လာတယ်ဆိုကြတဲ့ကျွန်တော်တို့ကအဲ့ဒါလေးတစ်ခုကိုကျွန်တော်တို့အများကြီးမျက်နှာကတမိုးထားနော်
โอเคตำราကြီးက no ဆိုလို့ရှိရင်ကျွန်တော်ဒီမိုကရေစီလမ်းပေါ်မှာရှောက်လို့မရဘူးအဲ့ဒါလည်းကျွန်တော်ကျေးဇူးမပေးရဘူးအဲ့ဒါကြောင့်ကျွန်တော်တခြင်းတပုတ်ဆက်ပြီးဆိုခဲ့တယ်လေတော့အဲ့တော့ဘလူးပဲဖြစ်ဖြစ်တမလာကြီးတင်တယ်မကပါဘူးဘလူးပဲဖြစ်ဖြစ်နိုင်ငံကြီးကောင်းဆောင်မှလည်းများတခုခုတိုင်းပြည်ပဲလုပ်လာတယ်ဆိုကျွန်တော်တို့ချစ်ချင်းလက်ခံရမယ်နော်အဲ့တော့သူတို့တခုလုံးမားတယ်ဆိုတာဒါလူပဲဗျာလူဆိုတာမမားမရှိဘူးသေလို့စေးသမားဆိုတာရှိတယ်အဲ့တော့ကျွန်တော်တို့အနေနဲ့တတ်နိုင်ရင်ဟုတ်လားတရားနဲ့ဖြည့်မြတ်တာနဲ့ခွင့်လို့စေးခြင်းတယ်အဲ့တော့မှပဲကျွန်တော်တို့ကစီစီလုံးလုံးရှေ့လျှောက်လို့ရမှာပေါ့ဒီလိုတော့လေယူထိုးအပြစ်တင်တယောက်ကလုံးနေတာလေးကိုကျွန်တော်တို့ကဟာဘာပါပြီးဘာညာပြောလိုက်လို့ရှိရင်ဟုတ်လားအဲ့မှာရက်တန်ကရက်သွားလို့ရှိရင်ရှေ့တူလို့မရတော့ဘူးဖြစ်မယ်ရှေ့ကလာလို့ပြီးနောက်တလားဆုံးနေတော့ကျွန်တော်တို့နေရမှာဖြစ်အဲ့တော့အားလုံးကပဲကျွန်တော်မှကာဝေးရှိတယ်အဲ့ဒါကိုကျွန်တော်ဖြစ်စေချင်တာလူငယ်တွေအတွက်ကိုရှေ့အနာဂတ်လူငယ်တွေအတွက်ကိုကျွန်တော်တို့နေနဲ့အားလုံးကဝိုင်းဝန်းပြီးတော့မှအနစ်နာခံပြီးတော့သူတို့အတွက်ကိုတော့လမ်းခင်းပေးဖို့ရအားလုံးမြတ်တရားခံလာချိုတဲ့အောင်မြန်မာပြည်ပြန်လာဖို့ကိုအစောတော်ဇော်ဝင်းတို့ကစီစဉ်ဆောင်ရွက်ခဲ့တယ်လို့ကိုဇော်ဝင်းတို့ကဇာနယ်စင်းရှင်းလင်းပွဲမှာပြောကြားသွားတာပါကျွန်တော်တို့မလိုက်တော့ဘူးလို့ခေါ်လာတာပါမယ်။ဒါယူတရားစီစဉ်ပြီးတော့လုပ်လာတဲ့အစီအစဉ်ကိုဒီနေ့ကျွန်တော်လည်းဥပမာတူပြီးတော့မဟုတ်ဘူး။ဘာလဲဆိုတော့ကျွန်တော်ကကယ်လီဖိုးနီးယားတစ်စီကျွန်တော်ကန်လာပါတယ်။လူချင်းမလို့နေနေတာဒီပေါင်း40ကျော်ကြီးကျော်တိုင်းပြန်လာတဲ့လူတယောက်ကိုကျွန်တော်ကိုချင်းစားရတဲ့ဒီမှာသူမိသားစုနဲ့ပြန်ဆုံးဖြတ်ချင်ပါတယ်။ပြည်သက်တွေနဲ့လည်းပြန်ပြည်စီချင်တဲ့အတွက်ကျွန်တော်တို့လာမယ်ဆိုရင်ကျွန်တော်ကိုကြီးပြစေဆိုပြီးတော့ပြောပါပါလက်ရှိဒီမိုကရေစီပြောင်းလဲတဲ့ပတ်သက်ပြီးကျေနပ်မှုရှိတယ်လို့ဆိုသွားပါတယ်တိုင်းပြည်တွေသူတို့ကောင်းဖို့ကြိုးစားပြီးလုပ်ပေးနေတဲ့အချိန်မှာဟုတ်လားကျွန်တော်တို့ကလက်ခံရပါဗျာဒါကိုရင်းကဒီမိုကရေစီလမ်းကြောင်းပဲလက်လာတယ်ဆိုကြရကျွန်တော်တို့ကတိုင်းပြည်ကောင်းဆောင်တွေအားလုံးကိုကျွန်တော်ပေးစားနေပြန်လို့ပါမယ်နော်ဘာလို့ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်ကြာဟုတ်လားကျွန်တော်တို့အကောင်းကိုမြင်ရမယ်အဆိုးကိုမကြည့်နဲ့အကောင်းကိုမြင်အကောင်းလုပ်ခဲ့ရင်လက်ခံရမယ်နော်မြန်မာပြည်ရောက်နေတဲ့အချိန်မှာလဲရန်ကုန်မန်းလေးတောင်ကြီးလာရှိုးနေပြီးတော့စတဲ့မြို့တွေမှာစတိတ်ရှိုးပွဲတွေလုပ်သွားမယ်လို့သိရှိရပါတယ်။သူဟာစတူဒီယိုခေဦးမှာထင်ရှားခဲ့တဲ့ဒေးတန်ရှင်တူဖြစ်ပါတယ်။ကျွန်တော်အောင်ကြီးပါပြည်သူတွေအခွန်ဆောင်မှုဆိုင်ရာပညာပေးကတ်တွန်းပြပွဲတစ်ခုကို AR တိုင်းပသိမ်မြို့မှာပြုလုပ်ခဲ့ပါတယ်။ဒီကြောင့်ကိုဦးမောင်တူရဲ့သတင်းပေးပို့ချက်တွေမှာရှုစားနိုင်ကြမှာပါခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ AR တိုင်းအခွန်ဦးစီးဌာနနဲ့အခြေခံပညာဦးစီးဌာနတို့ပူးတွဲကျင်းပတဲ့အခွန်ပညာပေးကာတွန်းပြိုင်ပွဲကိုဒီဇင်ဘာလ16ရက်ကပသိမ်မြို့မှာကျင်းပခဲ့ပါတယ်။အခွန်ဆောင်ထားနိုင်ငံသားလေးစားသမှုတို့ဂုံပြုပြည်ကြီးမှန်တိုင်းခန့်ခိုင်စေသာအခွန်မရှောင်ဆောင်ကြဆိုလားခေါင်းစဉ်နေနဲ့ဝင်ရောက်ရှင်ပြိုင်ခဲ့ကြတာပါ။နာဖစစ်အစိုးရခေတ်တုန်းကတော့ဂျာနယ်ဒီမှာကာတွန်းတွေဖော်ပြတာကိုတင်းတင်းကြပ်ကြပ်စီစစ်ပိတ်ပင်ထားခဲ့ပါတယ်။အခုအခါမှာတော့သမရအစိုးရကဂျာနယ်ဒီမှာကာတွန်းပြကွက်တီကိုလွတ်လွတ်လပ်လပ်ခွင့်ပြုလာခဲ့ပါတယ်။ဒါကြောင့်လည်းပဲအခွန်ဌာနရဲ့ပသိမ်ကာတွန်းပြိုင်ပွဲအပါအဝင်ကာတွန်းပြပွဲပြိုင်ပွဲတွေကိုပြုလုပ်လာနေကြတာပါတစ်ချိန်တည်းမှာပဲခစ်ကိုထင်ဟပ်စေတဲ့ကာတွန်းတွေလည်းနေ့စဉ်လိုဂျာနယ်သတင်းစာတွေမှာဖော်ပြနေကြပြီဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ